နဲ့ဆိုပြီးစီအဲ့လိုဆောက်ဆိုတယ်အဲ့ဒါကြောင့်မင်းတို့အလုံးလုံးမဲ့လူတွေအဲ့လိုဖွင့်ထားကြရတယ်ပြီးရင်အခုစိုက်ဖွင့်မဲ့လူတွေအခုတင်နေတဲ့တဲ့တွေကကိုကစိုက်ဖွင့်စိုက်ဖွင့်တော့ဒီကားလောက်စိုက်ဖွင့်လောက်စိုက်အခုကျပတ်နေတာအခုကျအဲ့ဒါကိုပစ္စည်းတွေဝယ်မယ်ဆိုလည်းပစ္စည်းတွေဝယ်ပြီးစုတယ်ပစ္စည်းကတစ်လုံးတစ်ခဲတည်းဝယ်ပြီးပတ်စံကောင်တာသိတယ်လေကွာအဲ့ဒါကြရင်စုလိုက်တခါတည်းတစ်လုံးတစ်ခဲတည်းဝယ်နိုင်တဲ့အရာရှိရဆိုလည်းအဲ့ကြမှာပေါ့ခါကျရင်ထားတဲ့နေရာအဆင်မပြေတဲ့ပစ္စည်းပစ္စည်းကြပါဖြစ်နေတာနော်ထားတဲ့နေရာရှိတဲ့ဆိုရင်ဝင်လာတယ်တကယ်လို့ဟိုတလုံးတစ်ခဲနဲ့မဝင်နိုင်ဘူးဆိုရင်အကဲအောင်ဆိုတဲ့ရှောင်းဆိုတဲ့တစ်ခုချင်းနဲ့ထော်လေးစင်းဆိုတဲ့အဲ့လိုဆိုထော်လေးစင်းတစ်ခုရှိလဲလူတယောက်တူတယ်